တားဖွားပေးတာနဲ့အတူကျန်းမာရေးဝန်ဆောင်မှုတွေပြုလုပ်ပေးနေတဲ့မြန်မာနိုင်ငံပြည်သူ့ကျန်းမာရေးကြီးကြပ်အသင်းကိုတနင်္ဂနွေတိုင်းတာအနေနဲ့မေလ13ရက်နေ့မှာစတင်ဖွဲ့စည်းလိုက်ပါတယ်။အောင်နိုင်ကသတင်းပေးပို့ထားပါတယ်ရှင်။ကျန်းမာရေးပရိဟိတအသင်းကိုအရင်တုန်းကတိုင်းတိုင်းစီဖြစ်တဲ့ရန်ကုန်တိုင်းမန္တလေးတိုင်းပဲခူးတိုင်းမကွေးတိုင်းရခိုင်ရှမ်းချင်းစတဲ့တနင်္ဂနွေတိုင်းတာနဲ့ကိုတိုင်းနဲ့ကိုတခုချင်းစီရှိခဲ့ပေမဲ့အခုတော့တိုင်းနဲ့ပြည်နယ်တွေစုပြီးမြန်မာနိုင်ငံကြီးကြပ်သည်ဆိုပြီးပထမဦးဆုံးတနင်္ဂနွေလုံးတိုင်းတာအနေနဲ့ဖွဲ့စည်းခဲ့ပါတယ်။ကျမရေးဝန်ထမ်းများအနေနဲ့ဆိုလို့ရှိရင်ဒီနေ့ကျမရေးဝန်ထမ်းတိုင်းမှာပြည်သူ့အသင်းနဲ့သူ့ဖွဲ့စည်းတဲ့အားလုံးရှိတယ်မြန်မာနိုင်ငံဆရာဝန်အသင်းမြန်မာနိုင်ငံကျမရေးမှုအသင်းမြန်မာနိုင်ငံကုနာတိနဲ့တောက်ပေါက်ကောင်းစီအသင်းဆိုပြီးတော့အားလုံးမှာရှိကြတယ်ဒါပေမဲ့ကျမတို့ကြီးကြပ်နေ့တွေကြီးကြပ်တဲ့နေ့မှာကျမရေးအသင်းဆိုတာမရှိရတဲ့ကျမရေးကြီးကြပ်နေအသင်းဆိုပြီးတော့အခုတနင်္ဂနွေလုံးတိုင်းမှာဖွဲ့စည်းခဲ့ရပါတယ်အခုလိုကျန်းမာရေးကြီးကြပ်သင့်ဖော်သည့်နေကြတဲ့သူတွေဟာကျန်းမာရေးနဲ့အာကသဝန်ကြီးဌာနရဲ့ဖော်သည့်ပုံအရအင်မတန်ရေးကြီးတဲ့ခဏမှာပါဝင်သလိုဒီသင့်အနေနဲ့ပြည်သူတွေကိုထိရောက်မကန်တဲ့သတင်းချက်လက်တွေပေးပို့နိုင်ဖို့မြန်မာနိုင်ငံပြည်သူကျန်းမာရေးကြီးကြပ်သင့်ကိုဖွဲ့စည်းရတာဖြစ်တယ်လို့ဆိုပါရစေ။ကျွန်တော်တို့ကျန်းမာရေးနဲ့အာကသဝန်ကြီးဌာနမှာလိုအပ်ချက်တွေရှိတယ်လို့အားကောင်းခိုင်မာချက်တွေရှိတယ်အဓိကပြောချင်တာကတော့အခြေခံကျန်းမာရေးဝန်ထမ်းတွေပေါ့နော်ကျန်းမာရေးကြီးကြပ်နေတယ်တာဘောဆီယာမာတွေကျန်းမာရေးဆီယာမာတွေကျန်းမာရေးဝန်ထမ်းတွေတကယ်ကြီးလက်နေပြည်သူတွေကိုကျန်းမာရေးဆောင်ရှောက်မှုအများကြီးပေးနိုင်တယ်တကယ်ကျန်းမာရေးဝန်ကြီးဌာနကနေချမှတ်ထားတဲ့ standard guideline အတိုင်းပေါ့နော်ကျန်းမာရေးဆောင်ရှောက်မှုပေးနိုင်တဲ့လူတွေကဒီကျန်းမာရေးဝန်ထမ်းတွေဖြစ်နေတယ်မြန်မာနိုင်ငံအတွင်းတိုင်းဒေသကြီးနဲ့ပြည်နယ်အသီးသီးမှာတာဘောတဆက်ချာကျမ်းမာရေးသိပညာပေးရေးနဲ့သဘောဝဘေးအနေရတွေကြားရောက်ရင်ပြည်သူလူထုကိုကူညီပေးနိုင်မှုစကိုင်းမြို့မင်းလဲရပန္နာခမ်းမမှာမေလ13ရက်နေ့ကမြန်မာနိုင်ငံပြည်သူကျမ်းမာရေးကြီးကြပ်အသင်းကိုအဖွဲ့ဝင်3000ကျော်နဲ့အတူပြုဖွဲ့စည်းခဲ့ပါတယ်ကျွန်တော်အောင်အောင်နိုင်ပါ